အားလုံးပဲမှာပါကျွန်တော်ခုတစ်ခါလောက်ပြန်မှာတော့ဒီကာပလာချခြင်းနဲ့ပေါ့နော်ဒီဆိုင်ကယ်တို့မှာအလွယ်တကူမိဥမာကျွန်တော်မြန်မာနိုင်ငံဆိုတော့ဗျာမင်းပြနေတယ်မင်းပြနေတဲ့အချိန်မှာကျွန်တော်ဖုန်းအားဆိုင်ကယ်ဘက်ထရီလေးတစ်လုံးရှိုံနဲ့ကျွန်တော်ဖုန်းအားအလွယ်တကူသွင်းလို့ရတဲ့နေ့မိထွန်းအကုန်ရတဲ့နေ့ကိုကျွန်တော်လောက်ပြမှာဖြစ်ပါတယ်ဒီကောင်ကလွယ်တကူဝေလို့ရတာနော်ဒီလျှက်ဖုန်းပစ္စည်းဆိုင်တွေမှာအကုန်လုံးဒီကောင်တစ်ခုမှ2500 3000ရှိတယ်ဒါပေမဲ့ကျွန်တော်ဒီကောင်လေးကကြတော့ရှင်9500တော့ရှိရမှာဆိုင်ကယ်ဘက်ထရီမှာဆိုင်ကယ်တွေမှာအလွယ်တကူတက်လို့ရတယ်ဒီကျွန်တော်မင်းပြနေတဲ့နိုင်ငံဆိုတော့ပို့ပြီးတော့နော်ဒါအတုံးတေးနေထင်တယ်ဗျအဲ့ဘယ်လိုကျွန်တော်တရားလေးကိုလက်ညှိုးပြီးတော့ကျွန်တော်လုံလေးတို့ဘက်ထရီနဲ့ join လေးကိုကျွန်တော်လောက်ပြမှာဖြစ်ပါတယ်ဒီကလောရတာကတော့ကားချခြင်းတစ်ခုရင်ဒီဝါယာကြိုးတစ်စုံရင်အနီရဲ့အနဲ့ရဲ့တစ်စုံပဲဖြစ်ပါတယ်ဒါပါပဲအဲ့တော့ကျွန်တော်ခေးစားဆိုပါမယ်ဒီဒါကအနဲ့ဖြစ်ပါတယ်ဒီဘေးမှာပါတဲ့အနဲ့ပါဒီအောက်မှာပါတဲ့အားကဒါအနီပါအနီနဲ့အနဲ့မှားလို့မရဘူးเนาะဒါအနဲ့ဒါအနီအဲ့တော့ကျွန်တော်ခေးစားဆောင်မယ်ထင်ကျူစီလေးနဲ့တင်လိုက်ပါအနဲ့နော်အနဲ့နော်မှားလို့မရဘူးနော်အနဲ့ဒီမှာအနီကဆိုပါမယ်ရပါတယ်ဒီမှာနော်ကြည့်ဒါအနက်ဒါအနီရဲ့ဒါအနက်ဒါကလလေးနှစ်ခုပဲပေါ့ဒါကလေးကကိုယ်အဆင်ပြေလို့တက်လို့ရပါတယ်ကျိုးဆက်လိုက်ရတယ်အဲ့တော့ကျွန်တော်ဆိုင်ကယ်ဘက်ထရီကိုယူလာပါတယ်ဒါဆိုင်ကယ်ဘက်ထရီမှာဒီမှာပေါင်းရဲ့အနှုတ်ရရှိရနော်အဲ့တော့ကျွန်တော်ကကားချခြင်းရဲ့အနဲ့ဆိုတော့အနဲ့မှာတက်လိုက်ပါမယ်ဒီအနဲ့စဒီရနော်အနဲ့ညဒီကပေါင်းဆိုတော့မော်လက်တက်လိုက်ပါမယ်အဲ့တော့ဒီမှာမီးလင်းပါဖုန်းအပြည့်လို့ဆိုတော့ဖုန်းအားတွင်းကြိုးကိုတက်လိုက်ပါမယ်ပြီးရင်ကျွန်တော်ဖုန်းဆက်သွင်းပါမယ်โอเค